တရားလုံးပဲမင်္ဂလာပါရှင်နေ့စဉ်တက်ဆက်ပေးနေကြဖြစ်တဲ့ဆယ်ဒီ news season လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီနေ့မှာရောဘာသတင်းလေးထူးမလဲဆိုတာခဏလောက်စောင့်ကြည့်ပေးကြပါဦးเนาะညီမကတော့မိတ်ဆက်စားခိုင်းပါထမအောင်အနေနဲ့တက်ဆက်ပေးချင်တာကတော့ကျွန်တော်အမုန်းဆုံးကျွန်တော်ဇလန်းတွင်နဲ့ပြည်သက်တည်းရဲ့အပိနှစ်သက်မှုရရှိခဲ့တဲ့တရုတ်ဆောင်နေဝင်လက်နဲ့သူမရဲ့မိခင်ဖြစ်သူတွေစကားတန်နေပါမိခင်တယောက်အနေနဲ့သမီးရဲ့တရုတ်ဆောင်မှုတွေကိုနေတိုင်းမလွတ်တမ်းအပိခဲ့ပြီးတော့ဘလို့မြင်တွေရှိတယ်ဘလောက်ထိကျန်တဲ့အားရခဲ့တယ်ဘာတွေဖြစ်စီခြင်းသေးတယ်ဆိုတော့အခုလိုမျိုးပြပြလာခဲ့ပါတယ်သူမြေရောဒါပထမအဆုံးကားပေါ့နော်ပထမအဆုံးကားတော့မဟုတ်ဘူးဒုတိယကားပေါ့ဒါပေမဲ့ဒီမှာ तू อ่ะဘယ်လိုပြောမလဲနေရာရတယ်ဆိုတဲ့သဘောမျိုးပေါ့နော်ဒရမာကားလည်းဖြစ်တယ်ဆိုတဲ့အခါကျတော့အနေကတော့စိတ်ပူတာပေါ့तू လုံနိုင်ပါမလားသူတို့အစ်စ်တယောက်အနေနဲ့ဒီလိုနေရာမျိုးကိုလုံနိုင်ပါမလားအနေကအရင်စိတ်ပူခဲ့တာပေါ့နော်ဒါပေမဲ့လည်းကားရိုက်တဲ့ချိန်ထိုအနေအဲ့လောက်ကြီးကိုမထင်သာသေးဘူးအခု तू ကားလေးပြန်ပြတော့မှကြည့်လိုက်တော့ဩတော်တော်လေးလုံနိုင်တယ်ပေါ့နော်ဆိုတော့အမေတယောက်နေတော့ဝန်သားရတော့သမီးရဲ့ကြည်တာတော့သမီးတအိမ်တော့မိသားစု၄ယောက်ရှိတယ်၄ယောက်ဆုံးထိုင်ပြီးတော့ကြည်တာသိချောင်းသမီးရဲ့အမြင်ဆိုရင်တော့ပြောရမယ်ဆိုရင်တော့လိုအပ်ချက်တွေကတော့အများကြီးပါပဲအမေတယောက်အနေနဲ့ဆိုအမေရဲ့လောဘပေါ့ပြောရမှာပေါ့ဘယ်တော့မှသူ့ကိုစိတ်တိုင်းကြရဆိုတော့အန်ဒီကအခုချိန်ဒီကိုမရှိသေးပါဘူးအခုဆိုလို့ရှိရင်အန်ဒီကဘယ်တော့မှဆိုသူ့ရဲ့အမားကိုအန်ဒီကအမြင်နဲ့ကြည့်ပြီးတော့အသေးစိတ်အန်ဒီကအမြင်နဲ့ပြောပြတာသူ့ကိုလေမကျင်တဲ့သေးပါဘူးသမီးရဲ့သူ့ကိုစ조사ခိုင်းအောင်ပါပဲအန်ဒီကတော့အမြင်နဲ့ဒီဖြစ်သူဇဝေရထူရဲ့ဇလန်းတွဲကိုကြည့်ပြီးဝေဖန်အကြံပြုခဲ့တဲ့အမွာကိုဖြစ်သူဇဝေရထရဲ့အင်တာဗျူးလေးကလည်းချစ်စရာကောင်းပါတယ်။ဒီဖြစ်သူကိုချီးကျူးထားသလိုတရုတ်ဆောင်မှုအပိုင်းတွေမှာငိုရဲအခန်းတွေကိုပို့ပြီးပြမို့ဝေဖန်အကြံပြုထားတဲ့အခုတရုတ်ရဲ့စကားသံတွေနဲ့အတူညီကိုနှစ်ယောက်ရဲ့ချစ်စပွဲညှင်းခုန်နေမှုလေးတွေကိုလည်းတင်ဆက်ပေးလိုက်ပါတယ်။ဒီရအရန်တော်တယ်။အရန်တော်တယ်။ဘလို့ရတော်တာတော့ဒါတော့ဆိုရင်တော့အကောင်းဆုံးပါ။ဘလို့ကောင်းတာလဲဆိုသူငိုရဲအခန်းဆိုရင်လည်းတော်တော်ပြီးပြင်းတယ်။တို့တာဘလို့ကြံပေးရင်လည်းဆိုလေဟာတက်ကြိုးစားပါအောင်ကိုရင်သူငိုလက်ခန်းလေးမှာနည်းနည်းမျက်ရည်လေးကလေညှစ်ချနေသူကနည်းနည်းအဲတကယ်မငိုချလိုက်ဘူးညာတကယ်ငိုချနေသူကမျက်ရည်ချဖို့ညှစ်နေတယ်အညှစ်ချနေမှာတကယ်ငိုနေရငိုလို့ငိုလေဒါမျိုးစိတ်ညှစ်ရချအောင်ညှစ်ချနေသူကညှစ်ချနေမှာအဲ့လိုညစ်ချမဟုတ်ဘူးကမင်းမျက်စိမာတာတော့တော်တယ်ဒါပေမဲ့နည်းနည်းမျက်စိညင်ရကြောင်နည်းနည်းညစ်ချအစောရောမစ်ဆန်နီရဲ့အင်တာဗျူးလေးကိုလည်းဆက်လက်တင်ဆက်ပေးပါရစေမစ်ဆန်နီကအလှပနဲ့မိတ်ကပညာကိုဘယ်တော့ကစပြီးတော့ဆက်ဝင်လာခဲ့ရလဲကျောက်ဆောင်လုပ်ဖို့အတွက်ရောဘာတွေအခက်အခဲရှိနေရလဲဆိုတာကိုအခုလိုမျိုးပုံဝင်လေးလေးပြပြလာခဲ့ပါတယ်မိတ်ကကိုစဆက်ဝင်စားတာအစောရောဖြစ်တဲ့အချိန်မှသာစဆက်ဝင်စားတာပေါ့နော်အဲ့ဒါလေဟိုကိုကပရိသတ်တွေထလာပပလေးဖြစ်ရမယ်နည်းပါတော့ပြင်တတ်စင်တတ်ရမယ်အဲ့လိုမျိုးမစ်ဆန်နီခံယူထားရတဲ့အစိတ်ဝင်စားအမေအဲ့လိုမျိုးမိစ္ဆန်ကြီးက basic step တွေဟိုမှာခုနကမိစ္ဆန်တို့ဒီဖြည့်စီမှာလိုမျိုးပေါ့နော်အထမအဦးဆုံး BB cream လိမ့်မယ်ပြီးတော့ powder လိမ့်မယ် two way gate လိမ့်မယ်အဲ့လိုမျိုးလောက်ပဲမိစ္ဆန် step တွေသိရအခုထွက်သမျှအဲ့လို make up တွေဆိုလည်းဟိုဖြတ်ဖြတ်တယ်ဟို basic လောက်ပဲကိုဟာနေကိုလောက်ပဲကိုဟာနေကိုတော့မျက်တောင်သူလုံးဝမတက်တတ်ဘူး eyeliner တော့မစိုက်မစိုးတတ်ဘူးအဲ့လိုမျိုးတော်တော်တော်တယ်ဟိုတကယ်ဟို make up ကတော်တော်ဟိုမကျွမ်းကျင်တဲ့အပိုင်းလေးမှာပါတာပေါ့နော်အဲ့လိုမျိုးတော့ဟိုလူတယောက်တစ်ယောက်ကမတူဘူးပေါ့မိဆက်နေရောမကျွမ်းကျင်ဘူးပေါ့ဟုတ်ဟုတ်အဲ့လိုကမဖြစ်ပါဘူးမိဆက်နေကအမြဲတမ်းအမှန်တိုင်းပြောရရင်တရုတ်ဆောင်ကစထရက်စ်တအားရှိရယ်တချင်းဆိုတာလည်းမတူဘူးပေါ့နော်တရုတ်ဆောင်ကရောဒီရုပ်ဓာတ်ပုံရိုက်တာအစားပေါ့နော်ဥပမာတငယ်ချင်းနဲ့ခကြီးထွက်တော့ဓာတ်ပုံရိုက်ရင်တော့မှကိုကနည်းနည်းလေးလို့ post က3မြို့လောက်ဆိုပါဘာဆက်လို့မှမသိရောအဲ့ညာမြိတ်ချင်တော့ဆိုပြီးရောအဲ့လိုမျိုးဟိုအဲ့လိုခကြီးရောသွားရခွာနာပါတယ်ဓာတ်ပုံထလာရလို့ကျင်ဒါမဲ့လို့ post စီပါမပေးတတ်ဘူးအဲ့လိုမျိုးပေးရင်တော့မှမိဆက်ရင်လူရှိမှ post ပေးရမိဆက်ရင် stress ဖြစ်တယ်အဲ့တော့အဲ့ဟာကိုရဲ့မကျွမ်းကျင်တဲ့ဟိုအပိုင်းမကျွမ်းကျင်တာအရင်များဟုတ်ကဲ့ဟုတ်အိမ်မက်ကရဲ့ musical drama ရုပ်ရှင်ဇာတ်ကားကြီးမှာပါဝင်တရုတ်ဆောင်ခဲ့တဲ့ Wine လေးရဲ့ interview လေးလည်းတင်ဆက်ပေးကြပါမယ်။ရုပ်ရှင်ဇာတ်ကားမှာပထမဆုံးတရုတ်ဆောင်ရတဲ့ခန်းစားချက်တွေကဘယ်လိုရှိတယ်၊ဘယ်လိုပြင်ဆင်ခဲ့ရတယ်၊ဘယ်လောက်ထိပြင်ပန်းခဲ့ရတယ်ဆိုတာကို तू ကအခုလိုမျိုးပြောပြလိုက်ခဲ့ပါတယ်။လက်တလုံးက Wine လေးတို့အိမ်မက်ကရဲ့ရုပ်ရှင်ဇာတ်ကားကြီးကို Wine လေးတို့အခုရိုက်ကူးနေပါတယ်။ဒီနေ့ဆိုရင်16ရက်မြောက်ရှိသွားပြီပေါ့နော်။ဟုတ်ဒီကားရိုက်အတွက်ပဲအချိန်ပေးဖြစ်ပါတယ်။ဟုတ်ရုပ်ရှင်ဇာတ်ကားပထမဦးဆုံးရုပ်ရှင်ဇာတ်ကားဖြစ်တယ်ပြီးတော့အကိုစီနီယာအကိုအမတွေလည်းပါတယ်ဆိုတော့လေသူတို့တွေနဲ့တခါတည်းစကားပြောရတဲ့ခါမှာဒိုင်ယလော့တွေမမားအောင်အိုက်တင်တွေမမားအောင်လို့ဝိုင်လေးကအမြဲတမ်းလေ့ကျင့်နေရှူတင်ဒီစင်းမော်ရဝိုင်းအချိန်ကြရင်တော့ဝိုင်လေးကကင်မရာချိန်လိုက်ရင်အလိုလိုမှုကရသွားရယ်ပေါ့နော်ဆိုတော့အခုကပုံစံက
နှမျိုးဖြစ်နေတာပေါ့နော်အပြင်မှာတော့ဝိုင်းလေးပေါ့ဒီကားထဲမှာကျတော့ character ဝိုင်းလေး character မဟုတ်ဘူးအာတခြားတစ်ခုဖြစ်တဲ့အတွက်ဟိုနေရာထိုင်နှားစအဲ့လိုမျိုးကြောင်းလဲရပါပေါ့နော်ဒါအခုလဲအဲ့လိုမျိုးဝိုင်းလေးလို့မဟုတ်ပဲနဲ့နေနံကြိုးစားရပါတယ်ဟုတ်ဟုတ်အကျုံရရဲ့အခက်ခဲဆိုလို့ရှိရင်ဝိုင်းလေးတော့ဟိုဒီအိမ်မက်ကာယန်ကားကဟိုတခြားရုပ်ရှင်ဇာကားတွေဆိုရင်အချစ်ကားတွေတခြားဟာတွေရှိမယ်ပေါ့နော်အကြောင်းအရာလေးရှိရယ်ဝိုင်းလေးတို့ဇာကားအကြောင်းအရာကြတော့ဒီတချင်းနဲ့ပတ်သက်တဲ့ musical ကားဖြစ်တာဖြစ်တဲ့တော့ဒီတချင်းတစ်ပုတ်ဟိုရိုက်ရတာရောတရုပ်ဆောင်တာတွေရော blocking တွေမှတ်ရတယ်အကတွေအများကြီးချိန်မောင်းများစွာတိုက်ရတယ်အတချို့ရက်တွေဆိုလို့ရှိရင်မနက်9နာရီခွဲမနက်9နာရီအထိကို shooting ကမိုးလင်းသွားရယ်ပေါ့နော်ဆိုတော့ director ကိုဝင်းလင်းထက်ကလည်းလုံးဝမနာဘူးစက်ဖွဲ့တွေရောပြီးတော့ဒီပါဝင်တဲ့ actor တွေ actress တွေအကုန်လုံးကလည်းအားကျွမ်းမှန်တဲ့ပေါ့နော်ဟိုပင်မန်းခံပြီးရိုက်ကြတာတွေ့ရတယ်ဆိုတော့လေဟိုဝိုင်းလေးကဒီလိုတရုပ်ဆောင်တာပထမဦးဆုံးဖြစ်တဲ့အတွက်အော်ရုပ်ရှင်ရိုက်တယ်ဆိုတာဒီလိုမျိုးပါလားပေါ့နော်ပြီးလို့ရှိရင် monitor မှာ playback တွေပြန်ကြည့်ကြတဲ့အခါမှာအကိုကဟာကြိုက်တယ်အဲ့လိုမျိုးပါလားဆိုတော့စကြတော့ပေါ့နော်ဟိုရှင်တင်မှာလည်းအားလုံးကပြောစရာကောင်းပါတယ်တရုပ်ဆောင်တာတော့အရင်ပင်မန်းပါတယ်တကယ်ကိုကြုံသားပြီကိုရီးယားဒရမာတွေကတော့ပြင်ပြင်ပြင်တယုတ်ဆောင်ခဲ့တဲ့တန်တာဘွေရဲ့တစ်တော်နဲ့အတူစုမြင့်နှုတ်နဲ့ကြကြောတို့ရဲ့အခွေတစ်တော်လေးကိုတင်ဆက်ပေးလိုက်ပါတယ်။အိုးအိုးဝင်းနေတယ်ကြီး။ Yeah, 걔가어디가스페셜하냐? 걔가면한유라스페셜이아니지. 한유라뉴얼만이지뉴얼만. 나진짜.เป็นเวกุลาปาลงเป็นตะปิรยีเวดอเซเซเลจีไลไตบอมโหนีจีรวยลุยมานวยถวยตวาคือเวกุลาไนเนဒီနေ့တင်ဆက်ပေးခဲ့တဲ့အမှုပညာသတင်းတွေကိုပရိသတ်တွေနဲ့တက်လိမ့်မယ်လို့မျှော်လင့်မိပါတယ်။နောက်နေ့ဒီမှာလည်းဘလို့ထူးခြားတဲ့အမှုပညာသတင်းလေးတင်ဆက်ပေးဦးမလဲဆိုတာဆက်ဆက်ဆောင်ကြည့်ဖို့ဖိတ်ခေါ်လိုက်ပါရနော်။အားလုံးကျေးဇူးတင်ပါတယ်ရှင်။